ဒါဘာလုပ်နေရလဲဒါကအဘူရှာဦးချက်စားဖို့ရအတွက်ဂျင်းလီနေတာပါပြီးရင်ကျက်သွန်ပြူတွေထောင်းမယ်ကျက်သွန်ပြူတွေထောင်းမယ်ပြီးရင်ငရုတ်သီးတွေလှော်မယ်ငရုတ်သီးကိုမှုေးသွားအောင်လို့လှော်မယ်နော်ကြကြလေးလှော်မယ်ငရုတ်သီးတွေကိုလှော်မယ်မှုေးကြိုင်သွားအောင်လို့ကိုမှာပဲလှော်ပါမယ်တေးသေးချာချာလေးလှော်ပါမယ်ပြီးရင်ငရုတ်သီးတွေကိုကြိတ်ပါမယ်ကြိတ်တာပဲဖြစ်ထောင်းတာပဲဖြစ်ပေါ့အဆင်ပြေတယ်လို့လုပ်ပေါ့ပြီးလို့ရှိရင်ဖုတ်ထားပြီးသားငပိတွေနဲ့နဲမယ် special နဲမယ် special နဲပါမယ်ငရုတ်သီးတွေနဲ့ငပိတွေနဲ့ထည့်ပြီးတော့မှနဲပါမယ်ဗမာတွေရဲ့လုံးဝ crazy အကြနော်နဲမယ်နော် special နဲမယ်နော်ဒါပေမဲ့ငပိကလုံးဝမှမငံဘာဖြစ်လို့လဲဆိုတော့ကျတော့ဘိန်းငပိ special ကောင်းတဲ့ငပိကိုတုံးထားတဲ့အတွက်ကြောင့်မလို့ငရုတ်သီးကလည်းဘိုင်းမနာအောင်လို့လှော်ထားတဲ့အတွက်ကြောင့်မလို့အရန်ကိုကောင်းပါတယ်ပြီးရင်ငုံတွေပါမယ်အောင်ရှာဦးထဲမှာခုနလေးကနေထားတဲ့ငပိတွေကိုတိတိကျကျလေးထည့်ထားတာပါအိုးတလုံးနဲ့တေချာထည့်တာပဲသီးလေးတွေကျွတ်နဲ့စားလို့ကောင်းမယ်နည်းနည်းမြင်လေးတွေလည်းထည့်မယ်ပြီးလို့ရှိရင်ငဖယ်လေးတွေကိုတိတိလေးလုပ်ပြီးတော့မှပြုတ်ထားတဲ့ဟာလေးတွေပါပြုတ်ထားတဲ့ဟာလေးတွေပါမယ်ပြီးလို့ရှိရင်ငါးတွေနှွှင်နေမယ်ပေါ့နော်အဓိကကတော့စပလင်းနဲ့ငါးနဲ့ပြုတ်ထားတာအဲ့ဒါဒီမှာမရိုက်လိုက်အောင်အဲ့ဒါကိုငါးတွေကိုနှွှင်ထားမယ်နှွှင်ထားပြီးလို့ရှိရင်အဲ့ဒီအိုးကြီးတစ်လုံးထဲမှာယူနွေးကိုယူပွက်ဆူအောင်ထည့်ပြီးလို့ရှိရင်အဲ့ထဲကိုငါးပြုတ်တွေရဲ့ငရုတ်ကောင်းတွေရဲ့ငဖဲတွေရဲ့ကျက်သွန်ပြူနဲ့ဂျင်းနဲ့ကြော်ထားတဲ့ဟာတွေရဲ့ပြီးရင်စပလင်းထုံးတွေရဲ့ထည့်ပြီးတော့မှပွက်ဆူအောင်တည့်ပြီဗျာပွက်ဆူအောင်တည့်ပြီနော်ပွက်ဆူအောင်တဲပြီးအရန်ကောင်းပါတယ်ဒီမှာတော့ငံပြားကြီးလုံးဝမသုံးဘူးပေါ့နော်ဘာလို့ဆိုင်နဲ့မတူတဲ့ချက်ကခုနကထောင်းထားတဲ့ငပိတစွန်းလောက်ကိုထည့်လိုက်တယ်ပြီးတော့ကျစပလင်း99ထည့်ထားတဲ့အတွက်ကြောင့်မလို့အရန်ကောင်းတယ်အကျော်တွေပါလည်းလုံးဝမတက်ဘူးဒီဟာပေါ့နော်သူကငပိကလည်းဘယ်လိုမျိုးအရန်ကောင်းတဲ့ငပိဖြစ်တဲ့အတွက်ကြောင့်မလို့လုံးဝကိုအကျော်မတက်ဘူးစားလို့အရန်ကောင်းဒီကောင်ထည့်ထားတဲ့အတွက်ကြောင့်မလို့မှုေးကြိုင်နေတာပဲရင်တွေကလုံးဝပွက်ဆူပြီးတော့မှအိုးကတော်တော်ပွက်နေပြီပွက်နေပြီဒါဆိုရင်ကျွန်တော်တို့လူရောက်100ကျော်စာအတွက်ချက်ပြီးတော့စားကြတာပါရန်ကောင်းပါတယ်စစ်စားကြည့်ကြပါနော်ချစ်စစ်တင်ပါတယ်ဆန်တော်ထည့်လိုက်ရအောင်လားထည့်လိုက်လေဟုတ်တယ်ဆန် တော်ကလေးလေနော်ဆန်တော့မထည့်ရသေးဘူးမလားဟုတ်ထည့်ပြီဒီနေ့ကျန်တာထည့်လိုက်ဒီနေ့ကျန်တာစားထည့်လိုက်ရောငါဖက်